အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ R တန်ပါဒရာ ire တန်ထွက်လေ့ကျင့်ကြမယ် ire နည်းနည်းမြတ်မယ် ire ကို base ကလုံးတွေမှာသုံးတယ်လေဘယ်လိုတန်ထွက်တယ်လဲကြည့်လိုက် ire flyer hire denier liar စတဲ့စကားလုံးတွေမှာ ire အတန်ထွက်ပြရတယ်ire တန်ထွက်တဲ့အခါမှာအတန်ဆက်ဆက်ပုံလေးကိုသတိထားရမယ် I နဲ့ အတန်ဆက်တဲ့အခါမှာ I က diphthong I နဲ့ A အတန်ပေါင်းတာဖြစ်တယ်ဒါက R နဲ့ဒါက A နှစ်တန်ပေါင်းတယ်ဒါက R နဲ့ A နှစ်တန်ပေါင်းက I ပြီးတော့ နဲ့တန်ပေါင်းမယ်ဆိုရင် ire fire flyer denier liar စသဖြင့် ire တန်ထွက်ပြနိုင်တယ် ire တန်ထွက်တဲ့အခါမှာကိုယ့်ရဲ့ရှာထိတ်ကအပေါ်ပိုင်းသွားရဲ့အနောက်မှာရှိနေရမယ်အပေါ်ပိုင်းသွားကိုတော့မထိရဘူးရှာထိတ်ကအနှင်းငယ်ပေါ်မြင့်တင်ပြီးရှာရဲ့ခလေနေရာကိုအနှင်းငယ်နှိပ်ပေးရမယ်ရှာလိပ်ပေးရမယ်နော်ရှာလိပ်ဒီလိုပုံစံရှာကိုဒီလိုပုံစံရှာလိပ်ပေးရမယ်ရှာထိတ်ကအပေါ်ပိုင်းသွားရဲ့အနောက်မှာရှိနေရမယ်အပေါ်ပိုင်းသွားကိုတော့မထိရဘူးနည်းနည်းမြင့်ပေးရမယ်ပြီးတော့ရှာရဲ့ခလေနေရာကိုအနှင်းငယ်နှိပ်ပေးရမယ်နည်းနည်းကွေးပေးရမယ်ပေါ့နော်ပြီးတော့ရှာရင်းကိုအပေါ်နည်းနည်းမြင့်တင်ပေးပြီးတန်ထွက်တဲ့ခါမှာကိုယ့်ရဲ့မွေးတန်နဲ့ထွက်ပေးရမယ်တင်းနေရမယ်နော်ရှာအပေါ်မြင့်တင်တဲ့ခါမှာကိုယ့်ရဲ့ရှာကိုအရှင်းနည်းနည်းတွန်းပေးဖို့လိုပါမယ်နောက်ရှာထိတ်ကိုအနောက်ကိုလိပ်ပြီးရှာရဲ့ခလေနေရာကိုအနှင်းငယ်နှိပ်ပေးပါနောက်ရှာရင်းကိုအနောက်ကိုဆွဲတင်ပြီးအတန်ထွက်တဲ့ခါမှာတင်းနေရမယ် ire တန်ထွက်ကြအောင် ire လေ့ကျင့်ခန်းတော့ရအောင် acquire admire conspire denier desire desired dire dryer empire entire expire fireplace firewall flyer identifier inquire intensifier modifier multiplier qualifier requirement sapphire tiresome vampire wiretap